အားလုံးမင်္ဂလာပါဒီနေ့ဦးစင်းတင်ပေးမယ့်အသေးသင်ခန်းစာကတော့ကော်လာနေရိုးတွေကိုခြုံခြင်းချဲခြင်းမူလအတိုင်းပြန်ထားခြင်းနဲ့ဆယ်တစ်ခွက်တည်းမှာပဲအော်တကြောင်းဆင်းရဲစာရခြင်းဆိုတဲ့သင်ခန်းစာတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ကော်လာတွေကိုခြုံတာချဲတာလုပ်ပြပါမယ်ပြီးရင်ရိုးတွေကိုခြုံတာချဲတာလုပ်ပြပါမယ်တကယ်လို့မူလအတိုင်းပြန်ထားခြင်းနဲ့ဆိုရင်တော့ပထမဆုံးအကြောင်းမှာမောင်းနဲ့တစ်ချက်နှိပ်ပြီးဆက်လက်မှတ်လိုက်ပါပြီးရင်နောက်ဆုံးအကြောင်းမှာမောင်းနဲ့တစ်ချက်နှိပ်ပြီးဆက်လက်မှတ်လိုက်ပါပြီးရင် format မှာနှိပ်ပါ format ထဲက row height မှာနှိပ်ပါသူရဲ့မူလ row height ကတော့15ဖြစ်ပါတယ်ပြီးရင် OK မှာနှိပ်ပါရိုးပြင်ပြီးပြီဆိုတော့ column ကိုပြင်ရပါဦးမယ် format မှာပြန်နှိပ်ပါ column width မှာနှိပ်ပါသူရဲ့မူလ column width ကတော့ 8.43 ဖြစ်ပါတယ်ဒါကြောင့်မလို့ 8.43 ပြီးရင် OK မှာနှိပ်ပါဒါဆိုလို့ရှိရင် column တွေ row တွေကမူလအတိုင်းပြန်ဖြစ်သွားပါပြီနောက်ဆုံးတစ်ခုအနေနဲ့ဆယ်တစ်ခွက်ထဲမှာပဲအော်တကြောင်းဆင်းရဲစာရဲတာကိုပြောပြပါမယ်ခုဒီနေရာထဲမှာစာတစ်ကြောင်းရကြည့်ပါမယ်ဥပမာ ABBNE apple ဒီကလို့အော်တကြောင်းဆင်းပြီးတော့ရမယ်ဆိုတော့ order နဲ့ under ကိုနှိပ်ပါနောက်တစ်ကြောင်းရကြည့်ပါမယ် ORANG orangeပြီးရင် under ကိုနှိပ်ပါဒါဆိုလို့ရှိရင်အောက်ကစာကြောင်းကပျောက်သွားပါပြီသူ့ကိုဖော်ဖို့အတွက် row ကိုချဲ့ပေးရပါလိမ့်မယ်ဒါဆိုလို့ရှိရင်ရသွားပါပြီဒီလောက်ဆိုတော့အားလုံးနားလည်မယ်လို့ထင်ပါတယ်